နိုဝင်ဘာလ12ရက်နေ့ညနေပိုင်းလောက်မှာဒီတက္ကသလောက်ခံတယင်းတနစ်ကူကဟိုတော့ဗလဲကျွန်တော်တို့စီအလင်းဝင်လာခဲ့တယ်ဗျသူတို့ရဲ့ဒီတယင်းမူပေါ့နော်ပုံမူကျော်ရဲ့အောင်ကဥဆောင်ပြီးတော့ဒီတယင်းတယင်းလုံးနဲ့မီတာစုဝင်အားလုံးကကျွန်တော်တို့စီအလင်းဝင်လာခဲ့ခြင်းဖြစ်တယ်ကျွန်တော်တို့ကတော့သူတို့ကိုနှွေးထွေးစွာကျူဆူခဲ့တယ်ပြီးတော့ဒီတန်အားရရှိတဲ့လူတွေပေါ့နော်လူတွေကိုလည်းကျွန်တော်အခမဲ့အစည်းကူတာပေးခဲ့တယ်ပြီးတော့အလင်းဝင်လာတဲ့လူမှန်သမျှအားလုံးစစ်သားတယောက်ကိုကျွန်တော်တို့က10သိန်းပြီးတော့ဒီအရက်သားတယောက်ကိုကျွန်တော်တို့က3သိန်းစုမွန်ချင်းမင်းခဲ့တယ်ပေါ့ပြီးတော့နောက်ဆုံးသူတို့ရဲ့ဇန်နာအလျောက်သွားရှင်တဲ့နေရာကိုလည်းကျွန်တော်တို့ကအန်ဒီယကင်းစွာနဲ့စီစဉ်ပေးခဲ့ပါတယ်ဗျစစ်တုံးပန်းကိုတော့ကျွန်တော်တို့ရဲ့စစ်တုံးပန်းမူဝါဒအတိုင်းကျွန်တော်တို့ကောင်းမွန်စွာလှုပ်ဆောင်နေပါတယ်ဗျာနော်။ Okay ကျွန်တော်တို့အနေနဲ့တော့ဒီကျွန်တော်တို့သုံးဖွဲ့ထုတ်ပြန်လာတဲ့အတိုင်းပါပဲနော်။နံပါတ်1အနေနဲ့ကျွန်တော်တို့ကဒီအလင်းဝင်လာလို့သူများကိုကျွန်တော်တို့ကအသက်အန္တရာယ်လုံးချုံရေးကိုအမခံပေးတယ်။ပြီးတော့လူကုန်ဒိတ်ခါစစ်တာကုန်ဒိတ်ခါကိုလည်းကျွန်တော်တို့ကထိန်းသိမ်းဆောက်ရှောက်ပေးမယ်။နံပါတ်3အနေနဲ့တော့ဒီမိသားစုစုမျိုးနဲ့ပြန်လေပေါင်းစည်းခွင့်ရအောင်ကျွန်တော်တို့အတက်နိုင်ဆုံးကူညီပေးပါမယ်။နံပါတ်4အနေနဲ့တော့ဒီအသွားအလာလန်းစရေးကိုအတက်နိုင်ဆုံးကူညီထောက်ပံ့ပေးမယ်။နံပါတ်5အနေနဲ့ကဒီကျန်းမာရေးပေါ့နော်တန်ရာရရှိတဲ့လူတွေကိုလည်းကျွန်တော်တို့အခမဲ့ကူတာပေးပါမယ်လို့တော့ကျွန်တော်ပြောချင်ပါတယ်ဗျ။